များ channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ခဏလောက်တင်းစိတ်ကူးရင်ပြီးခီးတစ်ခုသွားကြည့်လိုက်ပါတင်းကရထားလမ်းတစ်ခုနဲ့ခီးသွားနေပြီအပြင်ကိုတစ်ချက်လောက်ကြည့်လိုက်လို့ကြောက်မက်ဖွယ်ကောင်းတဲ့မြင်ကွင်းတွေကသာမြင်တွေ့ခဲ့မယ်ဆိုရင်တင်းပါဆက်လုံးမလဲဒီဗီဒီယိုလေးထဲမှာကဘာပေါ်ကအံ့ဩဖွယ်ရာတိတ်လက်ကြောက်မက်ဖွယ်ကောင်းတဲ့ရထားလမ်းတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါလိမ့်ရှင်ရထားလမ်းတွေကခရီးသွားခြင်းစိတ်တွေတဖွာဖွာပေါ်လာအောင်ဖြစ်ပေါ်စေနိုင်လောက်တဲ့အချီဘလောက်တောင်အံ့ဩစရာကောင်းတဲ့ရထားလမ်းတွေလေးဆိုတာသိကြနေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါလို့ပြောချင်ပါတယ်။အရင်ဆုံးထူးခြား channel လေးကို subscribe လေးလုပ်ပေးပြီးပြီးကခေါင်းလောင်းပုံ icon လေးကိုလည်းနှိပ်ထားပေးပါအောင်နော်။ခဏနေဒီဗီဒီယိုလေးကိုပြန်စတင်ပေးပါမယ်ရှင်။နံပါတ်၁ဒီဗီနိုထရိန်းအီကွေဒေါ်ရထားလမ်းရဲ့နာမည်ကဒီဗီဆိုတာပါနေတာကြောင့်ရထားလမ်းကလည်းကြောက်မက်ဖွေရာကောင်းမယ်လို့လူတော်တော်များများကထင်ကြမှာပါဟုတ်ပါတယ်ဒီရထားလမ်းကပင်လယ်ရေမျက်နှာပြင်အမြင့်ပေ900အထက်မှာဆောက်လုပ်ထားပြီးဒီရထားလမ်းပေါ်ကနေရထားစီးပြီးခီးသွားခြင်းကတေမင်းကိုဖိတ်ခေါ်လိုက်တယ်လို့မျိုးခံစားရတယ်လို့လူတော်တော်များများကပြောကြပါတယ်Divino Train Equator ကို1902ခုနှစ်မှာဆောက်လုပ်ခဲ့ပြီးရထားလမ်းဆောက်လုပ်သူတွေရဲ့ပြောင်မြောက်တဲ့လက်ရာတစ်ခုလိုပဲဆိုနိုင်ပါတယ်ဒီရထားလမ်းကလွယ်လွယ်နဲ့တိဆောက်ပြီးစီးခဲ့တဲ့ရထားလမ်းမျိုးတော့မဟုတ်ပါဘူးတောင်ပေါ်ကနေခြေလက်လွတ်ပြီးအသက်ဆုံးရှုံးနေတယ်ဆောက်လုပ်ရေးသမားများစွာရှိပါတယ်တောင်ကမြင်လွန်းတာကြောင့်အချို့လူသမားတွေဆိုအလောင်းတောင်ပြန်ရှာမတွေ့ခဲ့ပါဘူးဒါကြောင့်ဒီရထားလမ်းရဲ့နာမည်မှာ DV ဆိုတဲ့စလုံးလေးပါနေတာပဲဖြစ်ပါတယ်။ Divino Train Equator ရထားလမ်းအရှိက12ကီလိုမီတာလောက်ပဲရှိပါတယ်။ရထားအတွင်းကနေအပြင်ကိုကြည့်လိုက်ရင်တော့တက်သီးထပွဲတောက်ဆရာကောင်းတဲ့မြင်ကွင်းတွေကိုတွေ့မြင်ရတာကြောင့်ခရီးသွားတွေကသူတို့အတွက်ဒီအကွာအဝေးကစိတ်လှုပ်ရှားစရာနဲ့တောက်ဆရာအကောင်းဆုံးအကွာအဝေးလို့ပြောကြပါတယ်။နံပါတ်2 Train of the Cloud Argentina အာဂျင်တီးနားမှာဖောက်လုပ်ထားတဲ့ဒီရထားလမ်းကကမ္ဘာအန္တရာယ်အများဆုံးရထားလမ်းတွေကတစ်ခုအပါအဝင်ပဲဖြစ်ပါတယ်။ဒီရထားလမ်းကိုနှစ်ပေါင်း28နှစ်ကြာအောင်ဆောက်လုပ်ခဲ့ရပြီး1948ခုနှစ်မှာပြီးဆုံးခဲ့ပါတယ်။ရထားလမ်းကမြေပြင်နဲ့4220မီတာအမြင့်မှာရှိနေတာကြောင့် Train of the Cloud လို့ခေါ်ကြပါတယ်။ရထားလမ်းကအလွန်မြင့်လာကြောင့်တာဝန်ရှိသူတွေကရထားကိုရောရထားလမ်းကိုပါအန္တရာယ်ကင်းရှိရေးအတွက်ဆောင်ရွက်နေကြစေပဲဖြစ်ပါတယ်။နံပါတ်3 The Dead Railway Track Thailand ထိုင်းနိုင်ငံမှာရှိတဲ့ဒီရထားလမ်းကို1948ခုနှစ်မှာလုံးဝပိတ်ခဲ့ကြပါတယ်။အကြောင်းကတော့ရထားလမ်းကိုတိဆောက်နေစဉ်မှာအလုတ်သမားပေါင်း900ကျော်အသက်ဆုံးရှုံးခဲ့လို့ပဲဖြစ်ပါတယ်။တာဝန်ရှိသူတွေရဲ့ပြောကြားချက်အရအလုသမားတွေတည်ဆုံခဲ့ရခြင်းရဲ့အကြောင်းအရင်းကရထားလမ်းရဲ့အောက်မှာရှိတဲ့မြစ်ထဲကိုအလုသမားတွေကခြိချော်ကြပြီးပြုတ်ကျတည်ဆုံရခြင်းပဲဖြစ်ပါတယ်။ဒါကြောင့်ဒီရထားလမ်းကို The Dead Railway Track လို့ခေါ်ကြပါတယ်။အလုသမားပေါင်းများစွာအသက်ဆုံးရှုံးခဲ့ရခြင်းကြောင့်ဒီရထားလမ်းကို10နှစ်ကြာအောင်ပိတ်ခဲ့ကြပါတယ်။1958ခုနှစ်မှာရထားလမ်းကိုပြန်လည်ဖွင့်လှစ်ခဲ့ပြီးယနေ့အချိန်အထိဒီလမ်းကနေရထားဖြစ်ခီးသွားခြင်းကခီးသွားတွေအတွက်တော့လွယ်ကူတဲ့ကိစ္စတစ်ခုမဟုတ်ခဲ့ပါဘူး။တစ်ဖက်မှာကြီးမားတဲ့တောင်တန်းတွေရှိနေပြီးတစ်ဖက်မှာလည်းနက်ဆိုင်နဲ့မြစ်တစ်ခုရှိနေခြင်းကခီးသွားတွေအတွက်ပိုပြီးစိတ်လှုပ်ရှားစေခဲ့ပါတယ်။နံပါတ်4ကျော်တောင်းလူ Bree Road USA တောင်ကြားနှစ်ခုမှာဆောက်လုပ်ထားတဲ့ဒီရထားလမ်းဟာအမေရိကရဲ့ Colorado မှာရှိပြီး1889ခုနှစ်မှာဆောက်လုပ်ပြီးစီးခဲ့ပါတယ်။ရထားလမ်းကအမြင့်ပေ460မှာရှိပြီးလမ်းအရှိက 9.2 ကီလိုမီတာသာရှိပါတယ်။အကာအဝေးအနည်းငယ်သာရှိပေမယ့်လမ်းရဲ့အကျဉ်း3ဖြေလောက်သာရှိပြီးအမြင့်ပေ640မှာရှိနေတာကြောင့်ဒီကွာဝေးကိုပြီးဆုံးအောင်သွားဖို့အတွက်45မိနစ်ကြာပါတယ်။မတော်တဆချီချော်လက်ချော်သာဖြစ်ခဲ့ရင်ခီးသွားတွေအတွက်အလွန်အန္တရာယ်ရှိစေနိုင်တာကြောင့်ရထားကိုပြပြချင်းသာမောင်းနေရပါတယ်။ဒါကြောင့်ခရီးသွားတွေကကြောကြောင်းလို့ရေရုံမှာရထားစီးဖို့အတွက်အလွန်အလွန်ပဲကြောက်လန့်နေကြပါတယ်။
မတော်တဆဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေရှိခဲ့မှုကြောင့်ဒီယထာလန်းကိုပိတ်ခဲ့ကြပေမဲ့ပြန်လည်ဖွင့်လှစ်ခဲ့ကြပါတယ်။အခုချိန်ထိလည်းယထာလန်းကိုအန်ဒီကင်းအောင်တောင်းရနေကြဆဲပဲဖြစ်ပါတယ်။နံပါတ်5ရာမေးရှရန်ချက်နိုင်ဒီမှာပေါက်လုတ်ခဲ့တဲ့ဒီယထာလန်းကပင်လယ်ရင်မျက်နှာပြင်ပေါ်မှာတည်ဆောက်ထားပြီးအိန္ဒိယရဲ့အန်ဒီရဲ့အရှိဆုံးယထာလန်းတစ်ခုပဲဖြစ်ပါတယ်။လမ်းရဲ့အရှိက2ကီလိုမီတာလောက်သာရှိတဲ့ဒီယထာလန်းကို1912ခုနှစ်မှာစတင်ဆောက်လုပ်ခဲ့ပြီး1914ခုနှစ်မှာပြီးဆုံးခဲ့ပါတယ်။ဒီယထာလန်းကဘာကြောင့်အန္တရာယ်ရှိရသလဲဆိုရင်မိုးရာသီပင်လယ်ရေမျက်နှာပြင်မြင့်တက်လာတဲ့အခါမှာယထာလန်းကရေအောက်နစ်မြုပ်သွားပြီးယထာကရေပေါ်ကနေမောင်းလာတယ်လို့မျိုးဖြစ်နေပါတယ်။နံပါတ်6 White Bags and Yukon အလက်စကာမြို့ပေါ်မှာရှိတဲ့ဒီယထာလန်းက180မီတာနီးပါးလောက်ရှိပါတယ်။ Whitebacks and Yukon လို့အမည်ပေးထားရခြင်းကယထာလန်းရဲ့မျက်နှာချင်းဆိုင်မှာရှိတဲ့ Whitebacks တောင်ကိုအစွဲပြုပြီးအမည်ပေးထားတာပဲဖြစ်ပါတယ်။ဒီယထာလန်းကကနေဒါနဲ့အမေရိကရဲ့ချစ်ကြည်ရေးအထိမ်းအမှတ်တစ်ခုလည်းဖြစ်ပါတယ်။ယထာလန်းပေါ်ကမြင်ရတဲ့ရှုခင်းတွေကကြောက်စရာကောင်းပေမဲ့လည်းဒီနေ့အထိတော့အန်ဒီရဲ့ကင်းစွာခီးသွားနေကြဆဲပဲဖြစ်ပါတယ်။ဒါကြောင့်ဒီယထာလန်းကကဘာလက်ခီးသွားရရဲ့အာယုံကိုယထာလန်းကဆွေးဆောင်နိုင်စေခဲ့ပါတယ်။နံပါတ်9နေဗီယာဂျီဘွန်တင်ကယထာလန်းမျိုးမျိုးကိုမြင်ဘူးပင်မယ်။လေရင်ပြေးလန်းပေါ်မှာယထာလန်းရှိနေတယ်ဆိုတာတင်မြင်ဘူးခြင်းမှမြင်ဘူးပါလိမ့်မယ်။နယူးဇီလန်နိုင်ငံမှာရှိတဲ့နေဗီယာဂျီဘွန်ယထာလန်းကလေရင်ပြေးလန်းကျောင်းပေါ်မှာရှိနေပါတယ်။ယထာရီကလေရင်ပြေးလန်းကျောင်းပေါ်ကထက်မောင်းမှုအတွက်လေစင်းရဲ့ traffic control မှခွင့်ပြုချက်ကိုယူရပါတယ်။ဒီယထာလန်းကို1982ခုနှစ်မှာစတင်ဖောက်လုပ်ခဲ့ပြီး1982ခုနှစ်မှာပြီးဆုံးခဲ့ပါတယ်။အချိန်အားဖြင့်9နှစ်ကြာအောင်အချိန်ယူတည်ဆောက်ခဲ့ရပါတယ်။နံပါတ်8 McLaughlin Brewery Market Tracks Thailand အန်အောဆရာကောင်းလုံးနဲ့ McLaughlin Brewery Market ယထာလန်းကတော့ထိုင်းနိုင်ငံမှာရှိပါတယ်။လူတိုင်းကတောင်ပေါ်ကနေယထာဖြစ်သွားတာမြေပြင်ပေါ်မှာယထာဖြစ်မောင်းသွားရတာတွေကိုမြင်ဘူးကြပါမယ်။ဈေးတစ်ခုကနေဖြစ်သွားတဲ့ယထာလန်းကိုမြင်လိုက်ရရင်အယံအံ့ဩသွားမယ်လို့ရှင်းပါတယ်။ကျမတို့ကယထာဖြစ်လာချိန်ယထာရဲ့အနီးနားတောင်မသွားရပါမယ်။ထိုင်းနိုင်ငံမှာယထာလန်းနဲ့6လက်မဝန်းကျင်အကွာမှာထိုင်ပြီးဈေးရောက်နေတဲ့လူတွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ယထာမလာခင်အချိန်အထိလူတွေကပုံမှန်အတိုင်းဈေးရောက်နေကြပါမယ်။ယထာလာပြီဆိုရင်လူတွေကအပေါ်ကနေအောင်ကိုကာကွယ်ထားတဲ့တင်းအမိုးလေးတွေကိုနောက်ဆုတ်ပြလိုက်ရုံပဲဖြစ်ပါတယ်။ဒီအဖြစ်အပျက်ကအခြားသူတွေအတွက်အထူးဆန်းဖြစ်နေပေမဲ့မက္ကလာရိုရီမားကတ်မှာနေတဲ့သူတွေအတွက်တော့ပုံမှန်ဖြစ်ရတဲ့ခုပဲဖြစ်ပါတယ်။ဒီအနေနဲ့ဒီယထာလန်းရှိခုထဲမှာနံပါတ်ဘလောက်ကအန်ဒီရဲ့အရှိဆုံးယထာလန်းလို့ချိန်ပါတယ်လေ။တင်းရဲ့အထင်ကိုဒီဗီဒီယိုလေးရဲ့အောက်ကကွန်မန့်မှာရေးခဲ့နိုင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုကြည့်ချင်သေးတယ်ဆိုရင်တော့သူ जा Channel ရဲ့အောက်က Subscribe ဆိုတဲ့အနီအောင်ကလုတ်လေးကိုနှိပ်ပေးခဲ့ပါအောင်ရှင်။အဆုံးထိကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နော်။